ဒီကေတော့တော့နောက်နှစ်မှာရိုက်မှာပါအဲ့ဒါကလည်းအခုမှန်တကယ်ဒီ6လပိုင်းကိုကျွန်တော်ကရှူတင်ဘရိတ်လုပ်ပြီးတော့တရုတ်ဆောင်တဲ့ရွေးပွဲလုပ်ဖို့စိတ်ကူးထားတယ်ကျွန်တော်ကတရုတ်ဆောင်တဲ့ကလည်းဗမာရန်ကုန်မြို့မှာလုံလို့ရှိရင်ခြေလမ်းဟိုနဲနေမှာဆိုလို့လေဒီပါနဲ့ပါဂျင်နဲ့တရုတ်ဆောင်နေဟိုအကုန်လုံးမလာနိုင်မှာဆိုကျွန်တော်ပထမကျွန်တော်ဟိုပရိုဂျူဆာနဲ့တိုင်ပင်ထား